ဓမ္မဝိယာရေးဆရာတော်ရှင်ညာနာဤသားတဲ့ပုံညာကရိယာဝိတု၁၀ပါးအတန်စာအုပ်အပိုင်း၁အမှားစာလူကောင်းသူကောင်းတို့ရဲ့ကောင်းတဲ့အမှုရာတွင်ရဲ့တရားကိုပုံညာကရိယာဝိတုဟုခေါ်ကြသည်ယင်းပုံညာကရိယာဝိတုတရား၁၀ပါးရှိသည်လူကောင်းတို့၏အမှုရာတရားတရား၁၀ပါးဖြစ်သည်အချုပ်အားဖြင့်ဒါနသီလဘာဝနာတရား၃ပါးသာဖြစ်သည်ဒါနသုံးမျိုးသီလသုံးမျိုးဘာဝနာလေးမျိုးပြ၍ပုံညကရိယာဝိတုတရား၁၀ပါးဖြစ်သည်ဒါနသုံးမျိုးဒါနသုံးမျိုးဒါနပတ္တိဒါနပတ္တာနုမောဒနသီလသုံးမျိုးသီလအပ္ပဇာယနဝေယဝစ္စဘာဝနာလေးမျိုးဘာဝနာဓမ္မတာဝနဓမ္မဒေသနာဒိဋ္ဌိစုကံမပေါင်း၁၀ပါးဖြစ်သည်ဒါနသုံးမျိုးတွင်ပတ္တိဒါနပတ္တာနုမောဒနာတို့ကိုပတ္တာနုမောဒနာတို့ကိုအတိနေကြသည်ပတ္တိကအဖို့အစုဒါနကပေးကမ်းခြင်းအဖို့အစုပေးခြင်းအမျှဝေခြင်းဟုနားလည်ကြသည်ပတ္တာနုမောဒနာပတ္တာကအဖို့အစုအနုမောဒနာကဝမ်းမြောက်ခြင်းတာရုခေါ်ခြင်းဟုနားလည်ကြသည်ယခုခေတ်တွင်ကုသိုလ်ရှင်များကအမြသုံးကြိမ်ဝေ၍ရှားနာရသူများကတာရုသုံးကြိမ်ခေါ်ကြသည်ဟုပတ္တိဒါနပတ္တာနုမောဒနပုံညကရိယာများပြုကြသည်ဟုယူဆကြသည်ဓမ္မဝိဟာရီဆရာတော်ကမူဤတလိများဟိန္ဒူဝါဒမှမြစ်ဖြားခံလာကြောင်းပုံဝိတ္ထုများဖြင့်ရှင်းပြထား၍ပတ္တိဒါနပတ္တာနုမောဒနတို့၏အနတ်မှန်ကိုလည်းဖွင့်ဆိုဖော်ပြထားသည်သီလသုံးမျိုးတွင်အပ္ပဇာယနလူချင်းချင်းအပြန်လန်ကျိုးနွန်ယူသည်လေးစားမှုဝေယဝစ္စလူချင်းချင်းကိစ္စကြီးငယ်တို့၌ရိုင်းပင်ကူညီမှုအလေအကျင့်ကောင်းများဖြစ်သည်ဘာဝနာလေးမျိုးတွင်ဓမ္မတဝနတရားဓမ္မကြားနာခြင်းဓမ္မဒေသနာတရားဓမ္မဟောပြောခြင်းဒိဋ္ဌိစုကံမမိမိတို့အယူမြင်များဖြောင့်မတ်အောင်ပြုမူခြင်းတို့ဖြစ်၍ယင်းတရားတို့ကိုကျင့်ကြံပွားများကြရသည်ဤပုံညကရိယာဝိတု၁၀ပါးတို့ကိုဗုဒ္ဓဘာသာဝင်တို့ကဗုဒ္ဓဘာသာတရားဟုသာမှတ်တင်ကြသည်တို့ရတွင်ဗုဒ္ဓဘာသာဝင်များသာကျင့်ပွားကြသည့်တရားမဟုတ်ပေမည်သည့်ဘာသာမဆိုကျင့်ပွားနိုင်သောတရားဖြစ်၍ကဘာပေါ်ရှိသူတို့ကောင်းမှန်သည်။လိုက်နာကျင့်သုံးကြသည်ခရိယန်ဘာသာမွတ်စလင်ဘာသာဟိန္ဒူဘာသာဗုဒ္ဓဘာသာစတဲ့သူတို့ကောင်းအသီးသီးတို့လိုက်နာကျင့်သုံးကြသည့်ပုံညကရိယာသူစတိသူစရိတသီလတရားများဖြစ်သည်လူကိုအလှဆင်သည့်အဝတ်တစားများသပွေဖြစ်သည်ခရိယံဘာသာကလူလောကကိုထာဝရဘုရားသခင်ကဖန်ဆင်းထားသည်ဟုယုံကြည်သည်မွတ်စလင်ဘာသာကအလာရှင်မြတ်ဟိန္ဒူဘာသာကမဟာဗြဟ္မာကြီးဗုဒ္ဓဘာသာကလူလောကကိုအတိတ်ကံကပြုလုပ်ဖန်ဆင်းထားသည်ဟုယုံကြည်ကြသည်ပုံညကရိယာဝိတု၁၀ပါးတို့ကိုလူတို့ပြုလုပ်ကြရ၌မိမိတို့၏ဘာသာ၏အမြင်ဖြစ်သာပြုလုပ်ကြသည်ခရိယံကလူလောကကိုထာဝရဘုရားသခင်ကဖန်ဆင်းထား၍လူတို့၏ချမ်းသာဆင်းရဲသည်ထာဝရဘုရားသခင်၏အလိုတော်အရသာဖြစ်ကြရသည်ချမ်းသာဆင်းရဲကိုလူကမလုပ်နိုင်သည့်အတွက်ဘုရားသခင်၏ကောင်းချီးပေးမှုညနေတာပေးမှုစောင့်ရှောက်မှုများခံရအောင်ဒါနသီလအစစပုံညကရိယာများပြုလုပ်ကြသည်မွတ်စလင်ဘာသာကလည်းလူလောကကိုအလာရှင်မြတ်ကဖန်ဆင်းထားသည်လူတို့၏ချမ်းသာဆင်းရဲကိုလည်းအလာရှင်မြတ်၏အလိုတော်အရသာဖြစ်စေနိုင်သည်တို့အတွက်အလာရှင်မြတ်၏ချီးမြှောက်မဆမှုခံရရန်ဒါနသီလစသည့်ပုံညကရိယာများကိုပြုလုပ်ကြရသည်ဟိန္ဒူဘာသာဝင်တို့သည်ဒါနသီလအစစပုံညာကရိယာများကိုပြုကျင့်ရ၍ယင်းတို့၏လောကအမြင်ကိုတွေ့နိုင်သည်ဟိန္ဒူဘာသာဝင်တို့၏လောကအမြင်လည်းဖန်ဆင်းရှင်မင်းဖြစ်သည်မဟာဗြဟ္မာကြီးခန္ဓာကိုယ်မှအတ္တမကလေးဖန်ဆင်း၍ယင်းအတ္တမကလေးကဘဝခန္ဓာတည်တည်သို့ဝင်ရောက်တန်တရားကျင်လည်ရကနောက်ဆုံးပရမတ္ထပရမတ္တမအဆင့်သို့ရောက်ခါမဟာဗြဟ္မာကြီးနှင့်ပြန်လည်ပေါင်းစုံရသည်ဟုဟိန္ဒူဘာသာဝင်များကယုံကြည်ကြသည်ယင်းတို့၏ဘာသာ၏အမြင်သည်လည်းဖန်ဆင်းရှင်နှင့်အတိတ်ကံတန်တရာအမြင်ဖြစ်သည်ဒါနသီလအစစပုံညာကရိယာတွင်ပြုရာ၌ဘဝအမျိုးမျိုးကျင်လည်ရာ၌တဆင့်ထက်တဆင့်မြင့်ငါအတ္တမမဟတ္တမ
Paramatama Sindhu, now so Yoshi and Jiman Pulu Devu, Tishi Nandi. Buddha Bada Mingale, Pansin Shingu, Lemakandole, Hindu Bada Vimya Gedu, Taken, Tandia, Mimi Chitti. Yakubawa Gangmagang Pimya Wu, number one is Sayu, Mian Jadi. Now got Gang Kuga, a Kuga Ma, Nangang Ma, Gang Su Nadan Gamya Wu, She Nagawa Mian is Saji Dima. Yuya Buddha Bada Rui, a Mian Chitti. Buddha Bada Sidui, a Mianga. She now go out me, Miamapa. They beep him a pit, tatara ozida, the two pit, the two mapit, egas, egisa, tatara, pity lem ho, mapity lem ho, a mara wiki ba. Good I'm a demian, I net, ye, you miago, go da bada, sit to miaga, me you jabi. Diago no chow bani, nida, lekan, yumji jadi. Yuda, fusin, go da bada, miaga, mati bene, ti the lumalo. Tirago lemati bumalo. Ti in ti de time, but ti in ti de time, gentle only time jadi. Buddha bada vin pitole, tana di la bawana sati, ponya kriya ru, puya night. Ainu bada vimya ketu, she now go again, ni mya pit, pu gently, eh? Ainu bada vina pimmy. The goose in pansin shin, ni no pit, pu gently, eh? Credo muhammed, mahabima sari, wisa kinda ru da pity. Buddha Bada Mahopi. Punyangriya Witu Sevarega, Deity Suka Masura. Mimiro, Mimiro, as you Pyongman Mankan on Pulu Chin Chitty. Bada Didiroa, Mimiro Bada, ya, whip you Sudanjin, Piashi Kujin, whip you chin. Bada the Limian, Tinja, Beijin, Sadi Mia Chitty. Buddha Bada Mia, Yan Yeranam Yadomba, who seek a ya night. Yerana sit Yerana Manyagu, seeker Naima, Mimiru, Yimanja, Bandai, Nipan, Mapu, to Sayao Nibin Yi. Dana Dila, Bawana, Abaza Yena, We are Wissa, Padi Dana, Bada Numodana, the Matawana, the Mat Didana, Deity Sukama, Ponyagriya, would to save Arugu, Piso Bank and Mian Pit, Joshi, Jome, Timothy, Chijinga, Punan Jabazi, Usu Ang. Damasriya B.E. Ponyagriya Vitu Seva. Diana Lajare Piedemya. Tisa Ditangli Yusuya. Tisa Ditang Yusubu to Alum Leo Chijava. Yisogan Yisobankan the Matisau Yunjiba E. Yisobankan the Matisau Chinka Ba E. Yisobankan the Matisa Tang Jindong Nita in Java me. Go ayare ria book lirin and naja java. Diganate natankuna kuni, people why la say yet, the mawiari do ye, uzo when the cell leading ya people. A kulum you, the mawiari do ye, ne unipelle, ne ma, the mawiari do go, lazado, archit laga. The mawiari do ye, hobio, tajare, the adamari go, yen lujado, archit laga. Kulum you, yala jadu nevu. Da Piso Bank and the Magu Pyojaya Mabo. Piso Bank and the Magu Pyojare Kama. Alongo Piso Bank and Magwari Rigale. Piso Bank and Ribo Pit. Yoni Jadu Ribalu Junji Bari. Piso Bank and the Agu Nulie. Kindly it. Piso Bank and the Agu Kainsueli. Shijare Luke Diluwe Main Bari. Piso Bank and the Agu, Nutan, Kanya, Shangjare, Tuli, Papioyam, Lesuro, Ponyagriya, Vutu, the Yari, a town, Pioyame. The Gargamaru, Jamunawa, Shibida, Dole, Shibida, Pichava, Lime. Majaya, Budevele, Shigong, Shija, Lime. A Ponyagriya, Vutu, the Yau, Piomesui, Piso Bank and the Yap, Piora, Pimava, Relu, Tilu, Pioyame. Dio, Piso Bank and the Apure, Tema, Ponyagriya, which took the Yahoo, Pyoyame. The Katagamaru, Ponyagriya, which took the Yasuraha, Seban Shire. Dalere, Dimian Badabu, Dimian Badabu, Bidale, pick on Pijalime. Dimian Badabu, be Mashi, Bele, pick on Pijalime. Ponyagriya, which took Suraha. Ponya, Gaune, Dure, Gria, Amu, Jure, which took Diabo. Gaune dure, mo jure, dia, lugang rie, a mu aya, dia, seva,
ပရိသတ်တို့ဘယ်နှပါတယ်လဲ၁၀ပါပါဗျာ၁၀ပါနော်အဲ့ဒီပုံညာကရိယာဝိထုတရား၁၀ပါကိုပုံညာကရိယာဝိထု၁၀ပါလို့ကြားလိုက်ရုံနဲ့ဩဒုဗုဒ္ဓဘာသာတရားကိုဒီလိုမျိုးကိုသိပေးကြရမယ်မဟုတ်လားဗျာသိပေးကြရမှာပါဗျာပုံညာကရိယာဝိထု၁၀ပါအမည်တည်ပေးမယ်လို့ပုံညာကရိယာဝိထု၁၀ပါးကိုထောက်ထောက်လန်းလန်းရေတွက်နိုင်သူလည်းရှိကြမယ်။ထောက်ထောက်လန်းလန်းရေတွက်နိုင်ကောင်းမှရေတွက်နိုင်ကြမယ်။ဒါလေးကျုပ်တို့ကသင်ပေးရမှာပေါ့နော်။ဒါရီလဲဆိုတော့ပုံညာကရိယာဝိထုတရားကို၁၀ပါးလို့ပြောတဲ့အခါမှာပထမဆုံးဒါနဒါနဆိုတာပုံညာကရိယာဝိထုတရားနောက်ဒုတိယမိကသီလပေါ့ဗျာ။သီလဆိုတာကလည်းကောင်းတာပဲလို့ဆိုတော့ကောင်းတဲ့အမှုအယူရှိတဲ့အရာပဲဆိုတော့ကောင်းတဲ့အမှုအယူတို့ရဲ့တရားဖြစ်တဲ့အတွက်သီလဟာတကူများကြီးပြတာကိုပြရမယ်။နောက်ဘာဝနာပေါ့ဗျာ။ဘာဝနာကလည်းပဲလူကောင်းသူကောင်းတို့ရဲ့ကောင်းတဲ့အမှုအရာတွေရဲ့တရားပဲဖြစ်တဲ့အတွက်ဘာဝနာဟာလည်းပဲပုံညကရိယာဝိထုတရားပဲ။တကယ်ကမှလို့ပုံညကရိယာဝိထုတရားဘယ်နှပါးရှိသွားပြီလဲ၃ပါးရှိသွားပါပြီခင်ဗျာ၃ပါးရှိသွားပြီပထမကဒါနဒုတိယကသီလတတိယကဘာဝနာပါခင်ဗျာအဲကျုပ်တို့ဗုဒ္ဓဘာသာတွေအပြေးလွှားရေးတာပေါ့ဗျာဒါနသီလဘာဝနာပေါ့နောက်လဲပဲပုံညကရိယာဝိထုတရား၇ပါးကျန်ပါသေးတယ်၇ပါးကျန်သေးပေမဲ့ဒီ၃ပါးတည်းဝင်သွားတာပါပဲဒါနလည်းဝင်တဲ့ဟာဝင်သွားတယ်နောက်ခုနှစ်ပါးတည်းကပေါ့ဗျာနောက်ခုနှစ်ပါးတည်းကတချို့ကဒါနလည်းဝင်သွားတယ်တချို့ကလည်းပဲသီလလည်းဝင်သွားတယ်တချို့ကတော့ဘာဝနာလည်းဝင်သွားတယ်အဲ့ဒီတော့နောက်ခုနှစ်ပါးလည်းဟာဒါနလည်းဝင်သွားတာပဲသီလလည်းဝင်သွားတာပဲဘာဝနာလည်းဝင်သွားတာပဲဆိုပြီးတကလမပြောဘဲထားလို့လည်းမကောင်းမဖြစ်ကြဘူးနော်နောက်ပုံညကရိယာဝိထုတရားတစ်ခုကပါဠိလူကလေးအကြအနာကလေးနည်းနည်းခတ်ပါတယ်အပ္ပဇာယနာဆိုတဲ့ပါတဲ့လေဗျာအပ္ပဇာယနာပါဖေဟာဟာအပ္ပဇာယနာလို့ဆိုတဲ့ပုံညကရိယာဝိထုတရားကဗမာလူပြောရင်တော့ယူသေးကျိုးနော်လေးစားမှုလို့အဓိပ္ပာယ်ရပါတယ်အပ္ပဇာယနာဆိုတာကယူသေးကျိုးနော်လေးစားမှုပါလူတဦးကတဦးကိုယူသေးတယ်လူတဦးကတဦးကိုကျိုးနော်တယ်လူတဦးကတဦးကိုလေးစားတယ်အဲ့ဒါမျိုးတွေကဘာပုံညကရိယာဝိထုတဲ့လေအပ္ပဇာယနာပုံညကရိယာဝိထုပါဖေဟာအဲ့ဒါလဲသင်ပေးနေတာပါဗျတပီးသားသူတွေလဲပုတ်တက်သွားအောင်မတက်သေးတဲ့သူတွေလဲဟိုးငယ်ငယ်ကနှုတ်ထဲမှာတက်လာတဲ့အချိန်ကြောင့်အဲ့ဒါစတုတ္တပုံညကရိယာဝိထုကံပေါ့နော်ဒါတဲ့လေအပ္ပဇာယနာပါဖေဟာအဓိပ္ပာယ်ကတော့တဦးကနေတဦးကိုယူသေးကျိုးနွန်လေးစားလို့အဓိပ္ပာယ်ရှိပါတယ်နောက်ပြင်စမပုံညကရိယာဝိထုကိုပြောပါဆိုရင်တော့ဝေယဝိသပါပဲဝေယဝိသဆိုတာကတော့ဗမာစကားတောင်ဖြစ်နေတယ်ဟာဒီကောင်ကဘသူရဲ့ဝေယဝိသတွေလုပ်နေတာဘေဝါရဲ့ဝေယဝိသတွေလုပ်နေတာနဲ့မပြောကြဘူးလားပြောကြပါတယ်ဖေဟာအေးအဲ့ဒီလူမျိုးလူဝေယဝိသလှုပ်ဆောင်နေသူဆိုတာလူကောင်းတို့ရဲ့အမှုရာပဲမဟုတ်လားဟုတ်ပါတယ်ဖေဟာဝိယဝိသလုတ်တက်တဲ့သူနဲ့ဝိယဝိသမလုတ်တက်တဲ့သူဆိုလို့ရှိရင်ဘသူကိုလူကောင်းလို့ပြောမလဲဝိယဝိသလုတ်တက်တဲ့သူကိုလူကောင်းလို့ပြောမှာပါဖေဟာဝိယဝိသလုတ်တက်တဲ့သူကိုလူကောင်းလို့ပြောမှာဆိုတော့ဩဝိယဝိသကလည်းပဲပုံညကရိယာဝိထုတရားပဲဗျအဲ့ဒါကတော့ဒီဓမ္မဇယိုက်ကလေးဓမ္မဇယိုက်၄ရက်ကပေါ့နော်အဲ့ဒီလိုဆိုရင်ပုံညကရိယာဝိထုတရား၁၀ပါးရှိတယ်လို့ဆိုတာထဲမှာအခု၅ပါးလို့ရှိသွားပြီပထမကဒါနပါတဲ့လေဒါနပါဗျာဒုတိယကသီလတတိယကဘာဝနာစတုတ္တကအပ္ပဇာယနာပင်စမကဝေယဝိသပါခင်ဗျာပတ္တိဒါနနောက်တစ်ခါစတ္ထဖြစ်တဲ့၆ခုမြောက်ပုံညကရိယာဝိထုတရားကလေးပြောရအောင်၆ခုမြောက်ဖြစ်တဲ့ပုံညကရိယာဝိထုတရားလေးကြတော့ပတ္တိဒါနတဲ့တကာတကမလူပါတဲ့လေပတ္တိဒါနပါဖေဟာပတ္တိဒါနလူဆိုတာဟာပါဠိစကားဖြစ်နေတယ်နည်းနည်းတော့ကျုပ်တို့တွေသိနေတယ်ပေါ့နော်ဒါလည်းပဲအနက်အဓိပ္ပာယ်အကြောင်းအရာဟာဆိုလို့ရှိရင်သိပြီးသားပေါ့အနက်အဓိပ္ပာယ်အကြောင်းအရာကတော့ပတ္တိဒါနလူဆိုတာမှာပတ္တိဆိုတာကအဖို့အစုပတ္တိဆိုတာပါတဲ့လေအဖို့အစုပါဖေဟာအဖို့အစုဒါနဆိုတာကပေးတာပတ္တိဒါနလူဆိုတာကဗမာလူပြန်လိုက်တော့အမျှပေးတာ
တကယ်တကယ်မလို့ပါတယ်လေအမြပေးတာပါဖေ။ကျုပ်တို့ဒီကနေ့ဘုရားဘာသာဝင်နေအမြပေးတယ်လို့တော့မဟုတ်ဘူးနော်။ဘုရားဘာသာဝင်နေကကိုကောင်းတာကလေးလုပ်ပြီးသွားရင်အမြအမြအမြနဲ့ပေးကြသလားမပေးကြဘူးလား။ပေးကြပါရဲ့ဖေ။တကယ်တော့ပေးတာမဟုတ်ပါဘူး။ပစ္စပေးပေးတာနော်။ပစ္စပေးပေးတာဆိုတော့ဒီလိုပြောလို့အမြပေးတာဆိုရင်တော့ဖေကောင်းမှာလေ။ဒါကကလားရီစီကစဉ်သက်လာတာနဲ့တူနေပြ။ ကလားရီကလည်းပဲဘာဖြစ်လဲဆိုရင်တော့သူတို့အဖေတို့သူတို့အမေတို့တည်သွားပြီဆိုရင်ခင်းငါမြစ်ထဲစင်းပြီးခါပြက်တွေရဲ့ရှိတဲ့ဘက်ကိုလှည့်တယ်ဒါကဘာလို့တာလုံးလို့ဆိုလို့ရှိရင်သူတို့အဖေအမေကိုအရင်ရောက်သွားအောင်အတွက်သူတို့လှုပ်ထားတဲ့ကုတူကောင်းမှုတွေကိုခင်းငါမြစ်ထဲကရေတွေကိုအရှိတ်ဘက်ပတ်ပြီးတကလားအမြပေးတာအဲ့ဒါဆိုရင် မနေဘူးလားဗျာနေပါတယ်ဗျာကျုပ်တို့ဆိုလို့ရှိရင်ရေဆက်ချလာဗျာနော်အဲရေဆက်ချဆိုတော့သူတို့ကတော့ရေဆက်တောင်မကဘူးခင်းငါမြစ်ထဲကရေတွေကိုအရှိတ်ဘက်ကိုပတ်တာအဲ့ဒီတော့ဘာဖြစ်တော့ဆိုရင်တော့နည်းနည်းဒါကိုမကျေနပ်တဲ့ပုံကူတရားအဲ့ဒီပုံကူကြီးကနောက်ကျတော့ဟိန္ဒူဘာသာကနေပြီးတော့စိတ်ဘာသာပြောင်းပြီးတော့ဘာသာကြီးဖြစ်တာပေါ့စိတ်ဘာသာခေါင်းဆောင်ကြီးလုပ်တဲ့သူကဟိန္
balo don't so long, king, amiga, and navy, or Napaga, ye do cut be gone but day. The Gargamaru, they will pet the daily, Napago, papa, ya, Napago, gone be or pet day, ya. Taga balo da room look be. Hang a root pay me, they do are to be goza, mea beat and nima. Ha, she bago, paya, egua, my day, me, Napa, paya, mam, ho, who. ငါရဲ့ညီငယ်ကနောက်မှာကွာငါလေတွေငါယာတွေကလည်းနောက်ဖက်မှာရှိတယ်ပေါ့လေဟာဒီလိုလေးပတ်နေတာနဲ့ပဲခမည်းပတ်နေတဲ့ရေတွေကခမည်းရဲ့လေတွေခမည်းရဲ့ယာတွေကြောင့်မှကြာနေရပဲဟာဟိုကိုရေမရောက်ပေမဲ့နောက်ဖက်မှာရှိရတော့တေးကြတာပေါ့အဲ့ဒီတော့မင်းတို့ကအရှိတ်ဘက်ကိုမင်းတို့ဖေးတွေမေတွေစီပေးဖို့ပတ်တဲ့အခါကြတော့မင်းတို့ဖေးတွေမေတွေရှိတ်ဘက်မှာရှိတယ်ဆိုတာတေးတေးချာချာသိအောင်လုပ်
ဖက်မှာရှိတယ်ဆိုတာတိတိချာချာသိတာလို့ဆိုတော့ငါကတော့ပျော်သေးတယ်အဲ့ဒီလိုပြောတယ်ခုလည်းပဲသူတို့ဗမာတွေကပြောတယ်ပတ္တိဒါနလို့ဆိုတယ်အမျှပေးကြတယ်ဗျအမျှကဒီလိုပေးရမှာမဟုတ်ဘူးနော်ခင်ဗျားတို့လည်းပဲနော်အလူရေဆက်လက်နဲ့မကွာဆိုတာမျိုးလို့ဗမာပြည်ပြည်ပဲလုံးကြကောင်းလုံးကြနိုင်ပါတယ်ဒီလိုတော့အမျှမပေးကြနဲ့နော်ဘယ်လိုအမျှပေးရမှာတော့ဆိုရင်ပတ္တိဒါနလို့ဆိုတော့ပတ္တိအဖို့အစုဒါနပေးတာအဖို့အစုပေးတယ်လို့ဆိုတော့ကိုကကောင်းမှုလေးတစ်ခုလုပ်တယ်ပေါ့ဥပမာတစ်ခုစွန်ကြွေပွဲကလေးကွန်ကြွေပွဲကလေးပဲလုပ်တယ်ပဲထားပါတော့ဒါဆိုရင်ငါနဲ့မင်းနဲ့ရဲ့စွန်ကြွေပွဲကွန်ကြွေပွဲဆိုတာမှာငါလဲပါပါရစီကွာမင်းက1000ကုန်ပါလားငါက10လောက်ပါပါရ100လောက်ပါပါရစီမင်းက3000ကုန်ပါလားငါက1000လောက်ပါပါရစီ1000လောက်ပါပါရစီပေါ့အဲ့ဒီလိုမျိုးပြောရင်တချို့သူတွေကသူများနဲ့ရေဆက်မစုံချင်းသူတွေတကယ်တကယ်မလို့ဘာဖြစ်လို့လဲရေဆက်မစုံခြင်းမအောင်ဖေဟာရေဆက်မစုံခြင်းအဲ့ဒီတော့ဒီသူနဲ့နောင်ဘဝကြရှုပ်နေလိမ့်မယ်တချို့ကဒီလိုထင်နေပြနော်ရှုပ်တယ်တဲ့ရေဆက်မစုံခြင်းတော့ဟာမပါပါနဲ့ကွာငါငါပဲလှုပ်ပြရစီဒီလူတော့ငါငါပဲလှုပ်ပြရစီနဲ့ဒီလိုဆိုရင်တော့မင်းပဋ္ဌိဒါနမရှိဘူးပဋ္ဌိဒါနလို့ဆိုတာကကိုလှုပ်တဲ့ကောင်းမှုတွေမှာသူပါခြင်းနဲ့ဆိုရင်ပါဝင်ခွင့်ပေးရမယ်အဲ့လိုမျိုးပေးတာကိုပါဠိလိုကြတော့ပါတဲ့လေပဋိဒါနပါဖေ။အဲပဋိဒါနသူလည်းပဲကောင်းတဲ့ဟာဗျ။တကယ်ကြတော့ဥပမာခမားတို့ကကိုရှောက်နေတဲ့ကိုအိမ်ရှိကလမ်းကြီးကိုကိုပဲတစ်ခါပြန်ပြီးဖိနေတယ်လို့ဆိုရင်ကိုမာကတော့30စိတ်လောက်ကိုမာသူကပါတယ်ဆိုရင်လေပတ်ဆိုင်ကလေး100လောက်ထည့်မယ်လို့1000လောက်ထည့်မယ်လို့ဆိုရင်ခမားတို့လက်ခံကျင်ကြပါမလားမခံကျင်ပါဘူးဗျာလက်မခံကျင်ဘူးဗျာနော်သူအထက်ခံလိုက်လို့ရှိရင်ဒါအထက်ခိုင်းတဲ့လူကဖြစ်သွားမှာမဟုတ်လားဖြစ်သွားမှာပါဗျာတကယ်တော့ဘယ်သူမှမထည့်ဘူးအကုန်ခံရမှာပင်မကလည်းကိုကြီးတီးဆိုတော့အဲ့ဒီတော့ဒီလိုပဲကိုလန်းလို့လှုပ်လိုက်တာပဲကောင်းသလားမဆိုစားတော့ကလေးသူကပတ်စံကလေးနည်းနည်းပါတာနဲ့ဘုံလန်းလို့ဖြစ်သွားရရင်သူရှုံးတယ်လို့ဖြစ်မှာဆိုတဲ့အတွက်ကဲခံကျင်ကြရဲ့လားမခံကျင်ကြပါဘူးဗျာမခံကျင်ကြဘူးဗျာ
เอริลูอาจจะไม่看见จ้าบุลูสูญเนาะปฏิทานาสิ่งที่เราไม่ใช่บุล่ะไม่ใช่บุปผาไม่ใช่บุปยานเนาะปฏิทานาลูสูรากะกูลูนี่เลยลุงเอเนี่ยมาตุกุเลยป่าวเองก็เบียร์เมื่อมาเยอะกว่ายี่ตั้งกูจะยี่รุ่นเดือนตุเลยหากว่ายี่รุ่นตุยาอาหารสูญเลยไปดูมาช่วยจำไม่看见มุช่วยจำไม่看见เนาะเก็บไปดูมาไม่บาลีงาที่เอาแค่เพียงตุไม่กว่าสูบีรอดตุมาบ่ ส่วนเจ้าบาดูเสด็จแล้วคงจะแค่มีเรื่องเดือนตุไลเดตุเลเวตยาเล่าปาวยาจีตุกาเลเวตทำเล่าปาวยาจีลูสุลุ่งเสียงพี่มาเบียอันนี้มีอันตุจีเวพี่ปามละพี่ปาวุเบียมพี่ปูเบียที่ลูสุอปังแค่ไหนบ้างละแค่ไหนมาวุเบียอันนี้ลูมแค่ไหนเนาะปฏิทานาหูสูเลยปุญญากริยาวัตถุเดียพี่ปามละพี่ปาวุเบียปฏิทานาสุละ ไอ้ดิลูพ่อสูพี่อาเมนอ่ะกูว่าเสด็จงาลูเต็งเดียไปกงกงตัวเตียมหูรูตเสกลีเวเทเทเทเดลูสูรุสิงก็พ่อสูหามกาวลาบยากาวมาเลยพี่ดิลูพ่อสูมปีได้กูลาบยาปีได้ปีได้เดียพี่เอร่างลีกาเลสเซนซาท่าจานอ่ะพี่อามาเต็งชี้อามาไอ้ดิลูมีปีรามีอุโรดีปุญญากริยาวุจุเตียนจะมาปฏิจานาปุญญากริยาลูไอ้ดิลูมีเปียอาเม โอ้เมียงลีปีดาเราเดี๋ยวพูดกูเนาะเมียงลีปีดาเราเมียเปียปฏิทานาลูมันมาจากไหนปฏิทานาเนี่ยกูจูกันนี่วิโอเตชีตัวเปียวรากาไปดูพี่เปียเจนเซจิลูมุลูเปียวนี่ละเนาะแต่แกรู้กูรู้เลยเด้ภาษาคลีเนี่ยเมียมิวเมีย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 บอกูรู้เรื่อยๆทีวีดูกันเลยสิละสุดๆในงานเราอุตส่าห์เนี่ยเมียมิวโตโตเนี่ยนี่ละเว้ เมียเมียเมียอยู่รู้มุจาวากงล้อเนี่ยพอนับเด็กขาดทุเรียนมีเด็กขาดแท้สูเลยแต่เดียมีเล็กเด็กขาดแท้สูเรียนเนี่ยน้าอุ้งยี่สิบเก้าเนี่ยป้ามาเลยมุขเพดเนี่ยน้ายี่สิบเก้าไรด่าเด็กขาดเด็กมาลูกพี่ยามเบียตีละตัวเมียตาลูกมุขโคจานเนี่ยอุ้งเดลีเด็กขาดเด็กมาลูกอีเอริลูกเมียเบียเดียมเจ้าอีตาลูกโคยามาละมุขโคจานเนี่ยเบียป้าเมียเบียเบียตัวมุขโคจานเนี่ย ข้อยามาเดล่ะข้อยาบุเดล่ะข้อยาบุเบียตีล่ะจุดดูเลเวดการเกมารู้ว่าจุดดูลีซาบีโรลาจาราเบียจุดดูเอเดียร์มาปฏิทานาหอดจิลูเปียเมียเบียไอเมียลีปีไลดาปีดานเนี่ยปฏิทานาหอดผู้ลุจิลูเปียเมียเนาะไอลูปังเวงเวงปีดากะปฏิทานาจากาสัตมามียาพิเตปุญญากริยาวุจุเตียเวปุญญากริยาวุ ปฐมปุญญากริยาวัตถุกาปาเรตานาวาพยาดุริยาปุญญากริยาวัตถุกาตีละตติยาปุญญากริยาวัตถุกาภาวนาเอ็นสตุดาปุญญากริยาวัตถุกาอาบซายนะดาริมมิอังเปียวเปียวนิยาราพยาโนนักตุคาเปียนสมะปุญญากริยาวัตถุกาวิอาวิสาวาพยาตานาดีละภาวนาอาบซายนะวิอาวิสาอาบซายนะลุสุรากะชิกาภาวนาลุสุเรหะกะ นาก้าอาเวมีโรอาบซาเยนะเอนาเนอาบซานาเนบซาเยนาเนภาวนาปภาวนาอปังบซาเยนะภาวนาอาบซาเยนะอาบซาเยนะปโนปัตตานุโมรณะเอนาสงเวปิสมามยังการวิอาวิสสะอะคุนักตะคาเลสัตถะมยังการปาเรเลปฏิทานะวาเปีย ปฏิทานะเนี่ยเปียวบีบีเสียสตัวเมปฏานุโมรณะอันนี้ปฏานุโมรณะสุรากาโรตุกาปีไลเดอพูงาลุลงมลุเฮเมียปาปาวินจินดีดเลยงาเมงูปาวินเวปีไหนเนี่ยเมสิกเมสิกจะใจเดเมเนนังบัวเลดเวบีพี่อาเมสุเรงากะกันกว่าเสียอายมหกถ้าจำมลุเมปาวินเมสุยงาเล็กแข็งจิมาเยลุสักกะเปียวเรสุย ฮาลามีกว่างาเล็บปามีเฮเมื่อตื่นแต่ลูกเล็บงาเป็นสิ่งที่ยาเวทยาเทียแต่ทางเวทยาเทียเมื่อตื่นแต่ลูกดูงางาต้องเล็บปีไหนเนี่ยสุยปีอาปีอางาป่าวเมย์ไอ้ที่ลูกมีป่าวนาบุปาลูกพิมเลสุรปัตตานุโมรณะแต่การเกิดมาบุปาเรเล็บปัตตานุโมรณะบะปีอาปัตตานุโมรณะบุกุเขตีรากาโรตารุโคราเล่าเบตีรากาปี เขมียารู้อะไรลูกตารู้ขอจารอปาลูกตารู้ลูกเมย์ปัตตานุโมรณะมูผิวด่างลูกเขมียารู้อะไรตารู้ว่าตารู้ก็เลยขอจารอบุเบีย
Taru, taru, taru nebo. Gukhe garo tibi yane ten bebi lo taru chocha cha li kore bia. Mia wile dugale chocha cha be. E taru kore dugale chocha cha be bia. Eri lo chocha cha li lo cha li. Eri lo pio me so ye. Eri lo miu taru li pekho pe cha li bia no. Chou yangon wa ni ni re. Ho da se ne re ga po to ni la re bia.就讲我都得米格里那怎么那么地吧？我都那样来办的，都得米格里我就爱的，碰你的碰你的白路蛮比的干了，都来呗收嘛吧，赔呀路收了，哈苦蛮对啦，白路收嘛没么地不路收为咩？收嘛吧路阿妈了，就来收嘛也蛮好，但为咩把收嘛也没路么地不？那苦蛮对不啦路收了，阿里了得米耶路。这个路面都面的对个，面有咯木家吧，可面路白路线，都没大路么可能孬路，就个来收嘛来的呀。后边喏，都没大路么可能孬路收嘛来的，都个旁边表来收咯，这个里个来咔嚓嚓个里。嗯，这边罗嘛个，孤独感我们路奶奶呢，这边罗路爷爷西边个爷大个泥皮罗，面皮大里边这边罗嘛的大路公可尼亚啥的。给都干来表下的呀，碰见大路口了，把表露露的，都干来没的呀，他没了，我来没了，就个表来的呀，碰见大路口了，表露我来嘛露的，都个，哎，明安路，谁大家你比如面为了我，明安大路口路线，谁大家路大的，高马的，高马的路，明古明表你的路，这都表来了嘞，都古都表了嘛呀。这个都表你啦，搞嘛嘞，搞嘛嘞呢？各个个表你嘞，是啦，各屋老太嘛，贴贴报你啦，各屋老太会吃力地报你啦。我们嘛，没做干忙里子咩，多么好，在那人里面忙里子咩，地铁么在那人办事给里老古里子西咩，里子那哈屋老太会吃力地报你啦喏，里子那哈屋老太会吃力地报你啦的。办事给谁的啊？莫多干，忙的啊，另一边忙的啊，你真的是啊，搞内务吃力对顺利的啊呀！搞内务么会么钱，地路路的帮啦，路的不，过欧那个那边大路大路大路路地路口来的哈，欧那车务顺利的。这个路面大路口也喏，哎哩大路口的哈也龙安伯务，那都路亚里那边，把地路路是罗未来多阿边。我来得路数啦，都还都高呢，都还都高呢，路高呢，蛮开呢。都路大高呢，都路大高呢，那高呢蛮开路，高呢面蛮路弯断路数路线，等你过么路也未乌拉边，路也麻边。那不卡怕冷数咯，那阿他妈面撇的，半年个里啊，我住的呀个咯，他妈打我那，这呀里有哪家的？十块面撇的，半年个里啊个咯，这呀哪的木个？那那我妈咪要去的，半年个里啊，我住的呀个咯，他妈的的那的呀里有表好表的，的呀里有每年的，一里龙眼老大，他妈的的那木老大，他妈的的那半年个里啊老大路，但那我妈咪要过，姑姑咪要撇多阿哩，这提出干嘛？那三姑咪要去的，半年个里啊，我住的呀个咯，这提出干嘛？这家这个马路巴热嘞，这提出干嘛吧？呀，这提出干嘛？这提一帮。乌苏阿帮干嘛不？代替苏拉阿咪乌苏苏拉噶罗票买单，干嘛苏拉噶罗票买昂路的路路的。